မင်္ဂလာပါခင်ဗျာခုချိန်ကစပြီးဒီဇင်ဘာလ17ရက်နေ့ရေဒီယိုအန်ယူဂျီရဲ့ညပိုင်းပြည်တွင်းသတင်းများကိုတင်ပြပေးပါတော့မယ်ကျွန်တော်ကတော့လွတ်လပ်နူပါအမျိုးသားညွရေးအစိုးရဟာလူအခွင့်အရေးအတွက်တိုက်ပွဲဝင်နေတဲ့အစိုးရတရဖြစ်တယ်လို့ယာယီသမ္မတဒူဝါလက်ရှိလာကအသိပေးပြောကြားလိုက်ပါတယ်ကျွန်တော်တို့တော်လိုင်းရေးအစိုးရဟာလူအခွင့်အရေးအတွက်တိုက်ပွဲဝင်နေသောအစိုးရတရဖြစ်ပါတယ်ဖက်ဒရယ်ဒီမိုကရေစီစနစ်ကိုအုတ်မြစ်ချတိဆောက်ဖို့အတွက်တိဆောက်ရေးအင်အားစုအသီးသီးကိုစုဖွဲ့ထားတဲ့အစိုးရတရက်လည်းဖြစ်ပါတယ်လို့ဆိုပါတယ်။ဒါအပြင်တိုင်းပြည်နဲ့ပြည်သူလူထုဟာနိုင်ငံရေးပဋိပက္ခနဲ့လက်နက်ကိုင်ပဋိပက္ခကာလတွေထဲမှာလူခွင့်ရေးချိုးဖောက်ခံရမှုအမြင့်ဆုံးမှာကြာရောက်နေပြီးမြမနွေဦးတော်လိုင်းရေးဟာလင်းလင်းမြန်မြန်နဲ့အောင်ပွဲခံနိုင်ပြီးလက်ရှိတည်ဆဲစစ်ရေးပဋိပက္ခတွေကိုချုပ်ငြင်းအောင်လုပ်မှသာပြည်သူလူထုဟာလူခွင့်ရေးရဲ့အနှစ်သာရကိုခံစားကြမှာဖြစ်တယ်လို့ယာယီသမ္မတကထပ်လောင်းပြောဆိုခဲ့ပါတယ်ခင်ဗျာ။နှွေဦးတော်လိုင်းကြီးအတွက်တနစ်တာမဟာဗျူဟာစီမံချက်ဟာ NUG အစိုးရတခုတည်းတင်ရေးဆွဲထားခြင်းမဟုတ်ဘဲတိုင်းရင်းသားတော်လိုင်းကြီးအဖွဲ့အစည်းများနဲ့ပါတိုင်းပြည်ရေးဆွဲထားတာလို့ပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးကပြောကြားလိုက်ပါတယ်။ဒီဇင်ဘာလအတွင်းတွေ့ဆုံမေးမြန်းခန်းတစ်ခုမှာပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးကအခုလိုဆိုပါတယ်။လက်ရှိအခြေအနေတွေကိုသုံးသပ်ပြီးတော့ရေးဆွဲထားတဲ့1 year plan ကိုလည်းအားလုံးသိပြီးသားပဲ phase 1 2 3 ਨੇ ကျွန်တော်တို့သွားထားတယ်အဲ့ဒီမှာကျွန်တော်တို့ပြင်ဆင်ပြီးတော့နောက်တစ်ဆင့်ပြီးတစ်ဆင့်တက်သွားဖို့ ਨੇ စီမံခန့်ခွဲမှုကိုငွေရေးကြေးရရကောနိုင်ငံရေးအရကောနိုင်ငံတကာရေးရရကောအားလုံးတွက်ချက်ပြီးပြင်ဆင်ထားတယ်တိုင်းရင်းသားဒေါ်လာရေးအဖွဲ့အစည်းများ ਨੇ လည်းတိုင်ပင်ထားတာဒီဟာကကျွန်တော်တို့ဘာသာကျွန်တော်တို့ကြီးညာထားတဲ့ကြီးညာချက်မဟုတ်ဘူးအဖွဲ့အစည်းတွေအားလုံး ਨੇ တိုင်ပင်ပြီးပြင်ဆင်ထားတာဖြစ်တဲ့အတွက်တော့ကျွန်တော်တို့အကောင်းဆုံးကိုတော့မျှော်လင့်ထားပါတယ်လို့ဆိုပါတယ်2022ခုနှစ်စက်တင်ဘာလ9ရက်နေ့မှာပြည်သူ့ကုကံတွန်းလှန်စစ်များအစတင်ဖို့အမျိုးသားညွရေးအစိုးရကကြေညာခဲ့ပါတယ်။လက်ရှိပြည်သူ့ကုကံတွန်းလှန်စစ်တစ်နှစ်ကျော်ကာလအတွင်းစစ်ကောင်စီတပ်ကတပ်ဖွဲ့ဝင်2000ကျော်ပေးဆုံးခဲ့ပြီလည်းဖြစ်ပါတယ်ခင်ဗျာ။ပြည်သူ့နိုင်ငံဖာရီမြို့တော်ဝန်အဖွဲ့ရဲ့ဖိတ်ကြားချက်အရ UNG လူခွင့်ရေးဆိုင်ရာဝန်ကြီးဖာရီမြို့ UNESCO ကလပ်မှာမိန့်ခွန်းပြောကြားခဲ့တဲ့အကြောင်းကိုဒီဇင်ဘာလ17ရက်နေ့မှာလူခွင့်ရေးဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းကအသိပေးပြောဆိုပါတယ်။မြမအရေးကိုအထူးအားပေးထောက်ခံတဲ့ဖာရီမြို့တော်ဝန်အဖွဲ့လူခွင့်ရေးမြို့တော်ဝန်မစ္စတာဂျင်းလုရိုမီရိုမစ်ချယ်ရဲ့ဖိတ်ကြားချက်နဲ့ဖာရီမြို့ယူနက်စကိုကလပ်မှာလူခွင့်ရေးနေ့မိန့်ခွန်းပြောကြားခဲ့ပါတယ်လို့ဆိုပါတယ်။ဝန်ကြီးမိန့်ခွန်းအဆုံးလက်သုံးချောင်းထောင်ပြီးမြမနိုင်ငံကလူခွင့်ရေးတိုက်ပွဲဝင်သူရဲကောင်းတွေကိုဂုဏ်ပြုခဲ့တယ်လို့လည်းဖော်ပြထားပါတယ်။UNG လူခွင့်ရေးဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းဟာအမျိုးသားညွရေးအစိုးရကိုကိုစားပြုကာပြင်သစ်နိုင်ငံကိုရောက်ရှိနေခြင်းဖြစ်ပါတယ်ခင်ဗျာ16ရက်တာကာလအမျိုးသမီးနဲ့မိန်းကလေးငယ်များပေါ်အကြမ်းဖက်မှုရပ်တန့်ရေးကမ်ပိန်းပြုလုပ်ပေးခဲ့တယ်လို့ပြည်ထောင်စုဝန်ကြီးနော်ဆူစနာလှလှဆိုးကပြောကြားခဲ့ပါတယ်16ရက်တာကာလအမျိုးသမီးနဲ့မိန်းကလေးငယ်များပေါ်အကြမ်းဖက်မှုရပ်တန့်ရေးကမ်ပိန်းအထိမ်းမှ GBV Survivors အကြမ်းဖက်မှုမှရှင်သန်သူများအားပကြီကုစားမှုများပြုလုပ်ပေးခဲ့ပါတယ်။ပုံလေးတွေကသူတို့လေးတွေရဲ့ခံစားမှုကိုထင်ဟပြသနေပါတယ်လို့ဝန်ကြီးကဆိုပါတယ်။အမျိုးသားညွရေးအစိုးရဟာအမျိုးသမီးလူငယ်နဲ့ကလေးသူငယ်များကိုတတ်ဆွမ်းသမျှထောက်ပံ့ကူညီလျက်ရှိပြီးတော့စစ်ဘေးရှောင်ကာလအတွင်းကိုယ်ဝန်သည်တိုင်းနဲ့ချီကိုလည်းထောက်ပံ့မှုများပေးအပ်နိုင်ခဲ့ပြီဖြစ်ပါတယ်ခင်ဗျာ။ PDF များနဲ့ပူးပေါင်းတိုက်ပွဲဝင်နေသော CDM စစ်သည်တဦးရဲ့ဇနီးမိဘစရိတ်ဖြစ်ကာကွယ်ရေးဝန်ကြီးဌာနကထောက်ပံ့ကူညီတဲ့တဲ့တင်ကိုတင်ပြပေးပါဦးမယ်။ PDF များနဲ့ပူးပေါင်းတိုက်ပွဲဝင်နေသော CDM စစ်သည်တဦးရဲ့ဇနီးမိဖွားစရိတ်ဖြစ်ကာကွယ်ရေးဝန်ကြီးဌာနဆယ်သိန်းကျထောက်ပံ့ကူညီခဲ့တယ်လို့ဒီဇင်ဘာလ17ရက်နေ့မှာကာကွယ်ရေးဝန်ကြီးဌာနကအသိပေးဖော်ပြပါတယ်။ကရင်နီပြည်နယ်ဖရူဆိုမြို့နယ်အတွင်းတွင်အာဏာသိမ်းအကြမ်းဖက်စစ်တပ်ရဲ့မတရားသောအမိန့်များကိုဆန့်ကျင်ပြီးပြည်သူ့ပဲ့ရက်တီကပြည်သူ့ကာကွယ်ရေးတပ်သားများနဲ့ပူပေါင်းတိုက်ပွဲဝင်လျက်ရှိသော CDM တပ်ကြတဦးဤဇနီးတဲ့အတွက်မိဖွားစရိတ်ဖြစ်မြို့သားညွရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကဆယ်သိန်းကျထောက်ပံ့ကူညီခဲ့တယ်လို့ဖော်ပြထားပါတယ်။အဆိုပါ CDM တပ်ကြကြီးဟာဇန်နဝါရီလ1ရက်နေ့2022ခုနှစ်တွင်ပြည်သူ့ပဲ့ရပ်တည်လာခြင်းဖြစ်ပါတယ်။အမျိုးသားညွရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအနေဖြင့်ပြည်သူ့ပဲ့ရပ်တည်လာမည့်တပ်သားနှင့်ရဲများကိုလက်ကမ်းကြိုဆိုနေမှာဖြစ်ပြီးလူသားလုံခြုံရေးဆိုင်ရာအကူအညီများ Human Security ပေးနိုင်ရန်ဆက်လက်ကြိုးစားသွားမှာဖြစ်တယ်လို့ UNG ကာကွယ်ရေးဝန်ကြီးဌာနကဖော်ပြပါတယ်ခင်ဗျာ။နေဦးကျန်းမာရေးဆေးရုံတွင်အတူလက်တွဲထမ်းဆောင်လိုသော CRM ကျန်းမာရေးပညာရှင်များအားဖိတ်ခေါ်ထားကြောင်းကိုဒ
ဒီဇင်ဘာလ17ရက်နေ့မှာ University of Medicine 2 Yangon Student Committee မှအသိပေးပြောဆိုပါတယ်။တော်လိုင်းရဲ့နယ်မြေအတွင်းရှိနှွေဦးကျန်းမာရေးဆေးရုံတွင်အတူတကလက်တွဲဆောင်ရွက်လိုတဲ့ကျန်းမာရေးပညာရှင်များလိုအပ်ပါတယ်လို့ဆိုထားပါတယ်။လိုအပ်လျက်ရှိသောကျန်းမာရေးပညာရှင်များမှာ CDM အယိုးအထုကုခွဲစိတ်ဆရာဝန် CDM အထွေထွေခွဲစိတ်ဆရာဝန် CDM မိစေအထုကုဆရာဝန် CDM သမားတော် CDM သူနာပြု CDM အထက်တန်းသူနာပြုတို့ကိုခေါ်ယူထားပါတယ်။လျှောက်ထားလိုပါက University of Medicine 2 Yangon Student Committee တို့ဆက်သွယ်မေးမြန်းနိုင်မှာဖြစ်ပါတယ်ခင်ဗျာ။စလင်းကြီးမြို့နယ်မှာရင်းမာပင်ခရိုင်ဒရုန်းတိုက်ရင်မှဝေဟင်တိုက်ခိုက်မှုကြောင့်အကြမ်းဖက်စစ်တပ်က15ဦးသေဆုံးခဲ့တယ်လို့သိရပါတယ်။အဆိုပါတိုက်ခိုက်မှုမှာအကြမ်းဖက်စစ်တပ်က15ဦးသေဆုံးခဲ့တယ်လို့ဒီဇင်ဘာလ17ရက်နေ့မှာစစ်ရေးသတင်းကိုရင်းမာပင်ခရိုင်ဒရုန်းအာမေကအသိပေးပြောဆိုထားပါတယ်။စလင်းကြီးတိုက်ပွဲမှာရင်းမာပင်ခရိုင်ဒရုန်းတိုက်ရင်ရဲ့တိုက်ခိုက်မှုကြောင့်လွတ်မြောက်လာတဲ့ဒဇာကများပြောပြကြရာစစ်ကောင်စီတပ်က15ဦးရုပ်အလောင်းများမြေမြုပ်ထားတယ်လို့ဆိုပါတယ်။ရင်းမာပင်ခရိုင်ဒရုန်းတပ်ရင်းဟာသခိုင်းတိုင်းတွင်ဒရုန်းစစ်စင်ရေးကိုဆင်လွှဲလျက်ရှိပြီးစစ်ကောင်စီတပ်များကိုအထိနာစေတဲ့တော်လိုင်းအင်အားစုတရလည်းဖြစ်ပါတယ်ခင်ဗျာ။တပင်းမြွနယ်ကမိရှုခံရသောကြီးရွာ14ရွာအတွက်အထောက်ပံ့အကူအညီများအရေးပေါ်လိုအပ်လျက်ရှိပါတယ်။စကိုင်းတိုင်းတပင်းမြို့နယ်မှာမိရှုခံရသောကြီးရွာ14ရွာအတွက်အထောက်ပံ့ကူညီများအရေးပေါ်လိုအပ်လျက်ရှိတယ်လို့တည်င်းရရှိပါတယ်။ဒီဇင်ဘာလ9ရက်နေ့မှာမနေ့ပိုင်းကရုံသာကြီးရွာတပြည်တော်ကြီးရွာများအားစစ်ကောင်စီတပ်ကမိရှုဖျက်ဆီးခဲ့ပါတယ်။နိုဝင်ဘာလ30ရက်နေ့ကစလို့တပင်းမြို့နယ်အရှိချမ်းရှိကြီးရွာများအားစစ်ကြောင်းထုတ်ဝင်ရောက်နေပြီးပျော်ပွဲညောင်လှကံကုန်းစသည့်ကြီးရွာများမှာမိရှုခံခဲ့ရပြီးမိဘတဲ့ပြည်သူများနဲ့စစ်ဆောင်ပြည်သူများအထောက်ပံ့ကူညီများအရေးပေါ်လိုအပ်လျက်ရှိတယ်လို့ဆိုပါတယ်။ပြည်သူများဝိုင်းဝန်းကူညီကြရတဲ့အကူအညီပေးလိုသူများအနေနဲ့တပင်းမြွနယ်ပြည်သူအုပ်ချုပ်ရေးဖွဲ့ကိုဆက်သွယ်စုံစမ်းနိုင်ကြောင်းတည်င်းရရှိပါတယ်ခင်ဗျာ။မြောင်မြွနယ်ရှိကြေးရွာများသို့စစ်ကြောင်းထိုးရန်လာသောမြောင်မြွပေါ်မှစစ်သား80ခန့်ကိုမိုင်းဆွဲတိုက်ခိုက်ရာ4ဦးသေဆုံးခဲ့ပါတယ်။ဒီဇင်ဘာလ10ရက်နေ့နနက် 9:45 မိနစ်တွင်စကိုင်းတိုင်းမြောင်မြို့နယ်ရှိကြေးရွာများသို့စစ်ကြောင်းထိုးရန်လာသောမြောင်မြို့ပေါ်မှစစ်သား80ခန့်ကိုမိုင်းဆွဲတိုက်ခိုက်ရာမှာ4ဦးသေဆုံးခဲ့တယ်လို့ဒီဇင်ဘာလ17ရက်နေ့ကစစ်ရေးသတင်းကို MUA ပြည်သူ့တပ်မတော်မြောင်ကအသိပေးပြောဆိုပါတယ်တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်များဒဏ်ရာပြင်းထန်ရကမြောင်ဆေးရုံတွင်သေဆုံးသွားခဲ့တယ်လို့သတင်းရရှိပါတယ်ထိုစစ်စင်ရေးကို Black Brother ကောင်းဆောင်ဘူယောင်ချီဘူအောင်ပန်းတက်စုမှုဘိုးတော်ရာဥဆောင်သောမိုင်းဖွဲ့နှင့် MUA ပြည်သူ့တပ်မတော်မြောင်းသကိုင်းခရိုင်တပ်ရင်း2တပ်ခွဲ3သကိုင်းခရိုင်တပ်ရင်း6တပ်ခွဲ3 CDSOM အဖွဲ့ဟီးရိုးအဖွဲ့တို့ပူးပေါင်းလှုပ်ဆောင်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာဂျပန်နိုင်ငံမှာမြန်မာအတွက်လူငွေ 35,389 ယန်းကိုကောက်ခံရရှိခဲ့ပါတယ်ဂျပန်နိုင်ငံမှာမြန်မာနိုင်ငံအတွက်အလူငွေ 35,385 ယန်းကိုကောက်ခံရရှိခဲ့တဲ့အကြောင်းဒီဇင်ဘာလ17ရက်နေ့မှာ GMFCA ကအသိပေးဖော်ပြထားပါတယ်။ဒီဇင်ဘာလ10ရက်နေ့ရဲ့ GMFCA လှုပ်ရှားမှုအနေနဲ့ GU ကအိုကာစတေရှင်တွင်အလူငွေကောက်ခံခြင်းပြုလုပ်ရာတရားတရားထက်သန်သောဂျပန်ပြည်သူများနှင့်အမိမြေကိုချစ်မြတ်နိုးသောမြန်မာပြည်သူများထံမှအလူငွေ 35,389 ယန်းကိုကောက်ခံရရှိခဲ့ပါတယ်လို့ဆိုပါတယ်။ရရှိလာတဲ့အလူငွေများကိုစစ်ပေးရှောင်ဒေသများနဲ့အခြားအရေးတကြီးလိုအပ်နေသောနေရာဒေသများတွင်စိတ်ချယုံကြည်ရသောအဖွဲ့အစည်းများမှတဆင့်တာဝန်ခံများကိုလှူဒန်းသွားမှာဖြစ်တယ်လို့သတင်းရရှိပါတယ်ခင်ဗျာ။အမေရိကန်ပြည်ထောင်စုနယူးယောက်မြို့လယ်ကောင်မှာလူခွင့်ရေးတွေပြန်ရဖို့အမိမြန်မာပြည်ကိုကယ်တင်ဖို့ခေါင်းစဉ်နဲ့ဆန္ဒဖော်ထုတ်ခဲ့တဲ့သတင်းကိုတင်ပြပေးပါဦးမယ်။အပြည့်ပြည့်ဆိုင်ရာလူခွင့်ရည်နေဖြစ်တဲ့ဒီဇင်ဘာလ10ရက်နေ့တွင်အမေရိကန်ပြည်ထောင်စုနယူးယောက်မြို့လယ်ကောင်ရှိ Times Square ယင်ပြင်မှာလူခွင့်ရည်တွေပြန်ရဖို့အမိမြန်မာပြည်ကိုကယ်တင်ဖို့ခေါင်းစဉ်နဲ့ New York City Burmese Committee NYCBC မှဦးဆောင်ကဆန္ဒထုတ်ဖော်ပွဲကိုကျင်းပခဲ့တာဖြစ်ပါတယ်။ဒေသစံတော်ချိန်နေ့လယ်2:30မိနစ်မှာကျင်းပခဲ့သောအဆိုပါပွဲသို့အေးခဲနေသောရာသီဥတုကိုအန်တူပြီးနယူးယောက်ဒေသကမြန်မာပြည်သူပြည်သားအများပြားတက်ရောက်ခဲ့ပါတယ်သောတာရှင်များခင်ဗျာယခုတင်ပြခဲ့တဲ့သတင်းတွေကို Radio UNG သတင်းတောင်မင်းမင်းကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ